90.2 megahertz. မန္တလေးကအတန်လွင့်နေပါတယ်။ 90.2 MHz ကနေဖမ်းယူနာဆင်နိုင်ပါတယ်ရှင်။ Federal FM မန္တလေးကနာ 5.9 MHz ကုရှိကထလခေါင္မဂါဟက်ကနာရီမတ်တလာမိုင်ငိုင် 90.2 MHz အားလုံးရဲ့အတန် Federal FM မင်္ဂလာပါခင်ဗျာယနေ့မြန်မာတက်ကြရ1385ခုနှစ်တော်လာစုပ်9ရက်ခရစ်နှစ်2024ခုနှစ်ဇန်နဝါရီလ3ရက်နေ့ဗိုလ်လုံးနေ့မှာ Federal FM လေးကနေနှုတ်ခွန်းဆက်သလိုက်ပါရခင်ဗျာသောတာရှင်ပြည်သူအပေါင်းကိုစိတ်နှဖျားကျန်းမာချမ်းသာကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ရပါရခင်ဗျာဒီကနေ့ Federal FM မန်လေးရဲ့အစီအစဉ်တွေကိုကျွန်တော်မောင်တုံညကတင်ဆက်ပေးမှာဖြစ်ပါရခင်ဗျာဒီကနေ့တင်ဆက်ပေးမယ့်အစီအစဉ်တွေကတော့ပြည်တွင်းကထူးခြားသတင်းများတော်လိုင်းအမှုပညာစတဲ့အစီအစဉ်များပဲဖြစ်ပါရယ်ခင်ဗျာပထမဆုံးအစီအစဉ်အနေနဲ့ပြည်တွင်းကထူးခြားသတင်းများကိုတင်ဆက်ပေးပါဦးမယ်ဗျာဘကိုးတိုင်းတာကူခရိုင်ထက်တပင်မြို့နယ်ကစစ်စခန်းနှစ်ခုမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေစခန်းဆော့ထွက်ပြီးဒါကြောင့်ရှင်းလင်းရေးတွေလုပ်ပြီးမိရှုဖျက်ဆီးလိုက်တယ်လို့ KNU ဘဟုကဒီကနေ့ဇန်နဝါရီလ3ရက်နေ့ကထုတ်ပြန်ပါတယ်။အဲ့ဒီစကန်နှစ်ခုကို KNU လောက်ခံကိန်းအမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကရိတ်ခါလမ်းကြောင်းဖြတ်တောက်ထား6လနဲ့3လအတိအသီးရှိပြီလို့ KNU ကအတည်ပြုပါတယ်။အခုစစ်ကောင်စီတပ်တွေစွန့်ခွာသွားတဲ့စကန်နှစ်ခုဟာ1985ခုနှစ်မှာပထမအကြိမ်4နှစ်ကြာတပ်ဆွဲခဲ့တယ်လို့2006ခုနှစ်ကစပြီးလက်ရှိအထိဒုတိယအကြိမ်18နှစ်ဝင်းကျင်ကြာတက်ဆွဲထားတဲ့စက္ကန့်တွေဖြစ်တယ်လို့ဆိုပါရယ် KLLA တပ်ဖွဲ့ဝင်တွေရှင်းလင်းပြီးရဲ့နောက်ထုတ်ပြန်ထားတဲ့ဓာတ်ပုံမှတ်တမ်းတွေအရအဲ့ဒီစစ်စက္ကန့်တွေမှာအရက်ဖက်နေရာတချို့ကိုလက်နက်ကြီးပစ်ခတ်ဖို့ညီပုံညွှန်းတွေရှိနေတယ်လို့လည်းတွေ့ရပါရယ်ခင်ဗျာရခိုင်ပြည်နယ်ကြောက်တော်မြို့နယ်အထက်ပိုင်းမြောက်တောင်ရွာတဲကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာဒရုန်းနဲ့ပစ်ထားတာတွေကြောင့်၃နှစ်အရွယ်ကလေးငယ်အပါဝင်အရက်သား၂ဦးသေဆုံးပြီး၅ဦးထပ်မင်းဒဏ်ရာရကရွာလုံးကျွတ်တင်းချောင်ရတယ်လို့ဒေသခံတွေစီကကြေညာပါတယ်။အေဟာစစ်ကောင်စီရဲ့တပ်ယူဟာဂုံးကိုပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကနေက
ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီဘက်ကတိုက်လေရင်နဲ့လာရောက်တိုက်ခိုက်တာ၃ချိန်တိုင်ရှိပြီလို့ဒေသခံတွေကပြောပါတယ်။တကြောပြန်ရခိုင်တိုက်ပွဲတွေကြောင့်ဒေသခံ၂သိန်းနီးပါးလောက်စစ်ရှောင်နေရပြီးရခိုင်ကဒုက္ခသည်၆တောင်းခန့်ရှိတဲ့အတွက်အနည်းဆုံးစုစုပေါင်း၂သိန်း၅တောင်းဝန်းကျင်ရှိနိုင်တယ်လို့ဒေသတွင်းကူညီအဖွဲ့တွေကဆိုပါတယ်ခင်ဗျာ။တရားသူတွေအပါအဝင်နေဆဲဖြတ်ကျော်ထွက်ပြေးလာတယ်။အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်150ကျော်ကိုအိန္ဒိယအစိုးရကပြန်လည်လွှဲပြေးခဲ့တယ်လို့သိရပါဗျ။တော်လိုင်းအားစုတွေနဲ့မြန်မာနိုင်ငံအနောက်ဖျားဒေသတွေမှာအပြင်းထန်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်အိန္ဒိယပိုင်မီဇိုရယ်ပြည်နယ်တွေအသက်လွတ်ပြီးထွက်ပြေးခဲ့တဲ့မြန်မာစစ်သားစုစုပေါင်း151ဦးကိုနေရက်ပြန်ပို့လိုက်ကြောင်းအိန္ဒိယနေချောင်းစောင့်တပ်ပြည်သူစစ်အဖွဲ့ဖြစ်တဲ့အာတန်ရိုင်ဖယ်ကဇန်နဝါရီလ2ရက်နေ့ကကြေညာလိုက်ပါတယ်။အဲ့ဒီစစ်သားတွေဟာဒီဇင်ဘာလ29ရက်နေ့မှာရခိုင်တပ်တော် A ရဲ့ထိုးစစ်ကြောင်းတက်စကန်တွေတိမ့်ပိုက်ခံရတာတဲ့နောက်လောင်းတလိုင်ခရိုင်ကနေတဆင့်မီဇိုရန်ပြည်နယ်တွေကိုထွက်ပြေးဝင်ရောက်ခဲ့တာလို့သိရပါတယ်။ဒိုရင်ဘာလကုံတုံးကလည်းတမူးမျိုးနဲ့ဘက်ကနေစစ်ကောင်စီတပ်သား104ဦးပါတယ်။နေဆက်ချက်ကျော်ပြီးအိန္ဒိယစီကိုထွက်ပြေးခိုလုံနာကြောင့်အိန္ဒိယအာဏာပိုင်တွေကပြန်လည်ပူဆောင်ခဲ့ပူပါတယ်လက်တလုံးမှာတော့အိန္ဒိယနဲ့ထိဆက်ဒေသတွေဖြစ်တဲ့ချင်းပြည်နယ်ပလောဝမြို့နယ်မှာအေနဲ့သကိုင်းတိုင်းတပ်မှုမြို့နယ်မှာချင်းတော်လန်ရေးတပ်တွေကစစ်ကောင်စီစခန်းတွေကိုဒုစစ်ဆင်တိုက်ခိုက်သိမ်းပိုက်နေပါတယ်ခင်ဗျာပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့မှာစစ်ကောင်စီတပ်နဲ့မြောက်ဦးညီနောင်၃ဘက်တို့တိုက်ပွဲဆက်တိုက်ပြင်းထန်နေသလိုဇန်နဝါရီလ3ရက်နေ့မနက်ပိုင်း10နာရီနောက်ပိုင်းကစပြီးဖုန်းနဲ့အင်တာနက်လိုင်းအလုံးပြတ်တောက်သွားပြီးကုတ်ခိုင်ကနေထွက်ပြေးလာတဲ့စစ်ဘေးဒုက္ခသည်တွေကပြောပါတယ်လက်ရှိမြို့ပြင်ရက်ကွက်တွေမှာတိုက်ပွဲပြင်းထန်နေပြီးမြို့တွင်းအထိလာရင်အရက်သားထိခိုက်မှုပိုများလာနိုင်တယ်လို့ကုတ်ခိုင်မြို့ကဒုက္ခသည်အရေးကူညီပေးသူတွေကပြောပါတယ်လက်ရှိဖုန်းလိုင်းနဲ့အင်တာနက်တွေပြတ်တောက်နေတာကြောင့်ဒုက္ခသည်တွေကိုအကူအညီပေးနိုင်ရေးပိုမိုခက်ခဲနိုင်တယ်လို့ဒုက္ခသည်အရေးကူညီပေးသူတွေကဆိုပါတယ်ခင်ဗျာ TNN ပြန်ကြားရေးဌာနကတော့ကုတ်ခိုင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဝင်ရတိုက်ခိုက်နေတာကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့ဇန်နဝါရီလ2ရက်နေ့ကသတင်းထုတ်ပြန်ထားပါသေးရဲ့ခင်ဗျာ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်နော်ဖောစစ်ကောင်စီတပ်စခန်းထံရိတ်ခါလာဖို့တဲ့စစ်ရဟတ်ရင်တစင်းကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကဇန်နဝါရီလ3ရက်နေ့နေ့လယ်ပိုင်းမှာပြစ်ချခဲ့ကြောင်း KIA ကိုသတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောကြားလိုက်ပါတယ်စစ်ကောင်စီတပ်က2023ခုနှစ်ဇူလိုင်လကစပြီး KIO ထိန်းချုပ်ဌာနတည်ရှိရာလိုင်စာမြို့ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်နေတာကြောင့် KIA တပ်မဟာ9လောက်ခံတပ်တွေကဌာနချုပ်မကြောက်ရည်အတွက်စစ်ကောင်စီရဲ့လေကြောင်းကြီးကြောင်းရန်ကိုခုခံကာကွယ်နေရတယ်လို့အမည်မဖော်လိုတဲ့ KIA အရာရှိတအုပ်ကပြောပါတယ်ကရပြည်နယ်မှာလည်း2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကစစ်ကောင်စီတပ်ပိုင် K8 အမျိုးအစားတိုက်လေရင်တစင်းပြတ်ကျခဲ့ပြီးလေမူးဘိုမူးခိုင်တန်မူးလေဒီနဲ့ခုံချထပြီးခဲ့ပေမဲ့နိုဝင်ဘာလ19ရက်နေ့မှာကင်နီတပ်ဖွဲ့တွေကဖမ်းဆီးနိုင်ခဲ့ပါသေးတယ်ခင်ဗျာမန္တလေးမြို့ပြည်ကြီးတော်မြို့နယ်တမန်ကုန်းရပ်ကွက်မှာမနေ့ဇန်နဝါရီလ2ရက်နေ့ညနေပိုင်းကလူမြင့်ကွင်းမှာလူငယ်တအုပ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကပြစ်ခတ်တပ်ဖြတ်လိုက်တယ်လို့အဲ့ဒီရပ်ကွက်မှာနေထိုင်သူတအုပ်ထံမှသိရပါရခင်ဗျာမနေ့ညနေ6နာရီခွဲခန့်ကတမန်ကုန်းရပ်ကွက်122လမ်းနဲ့58လမ်းအနီးရှိလက်ဖေးဆိုင်မှာပြစ်တက်ခံရတာဖြစ်ပါတယ်လမ်းလျှောက်လာတဲ့အသက်20ဝန်းကျင်လူငယ်ကိုစစ်ကားနဲ့ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကပြစ်ခတ်တာလို့မျက်မြင်တွေတွေ့သူတွေကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ26ရက်နေ့ကတည်းကစစ်ကောင်စီစစ်ဆေးအဖွဲ့ဟာနောက်လက်ကြီးတဲ့ဆိုင်ကယ်သမားကိုပြစ်ခတ်ရာလမ်းသွားလမ်းလာအမျိုးသမီးတို့ထိမှန်ခဲ့တဲ့ဖြစ်စဉ်မန္တလေးမဟာအမြင့်မြို့နယ်ထဲမှာပြစ်ခဲ့ပါသေးတယ်ခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဟူးနေ့တိုင်းမှာတင်ဆက်ပေးနေကြဖြစ်တဲ့တော်လိုင်းရဲ့အမှုပညာကဏ္ဍလေးကိုတင်ဆက်ပေးပါအောင်ပဲခင်ဗျာဒီကနေ့တော့တော်လိုင်းသချင်းတစ်ပုဒ်ဖြစ်တဲ့မိုးအောင်ရဲ့ငင်းချမ်းကြီးတိုက်ပွဲဆိုတဲ့သချင်းလေးကိုတင်ဆက်ပေးပါအောင်မယ်။နားတော်ရကျွန်တော်မူကြပါအောင်ခင်ဗျာ။
မြကံတို့ရိုလေးဖွဲ့ဆိုပြည်ချင်းတဲ့ဘုတ်ကိုမေစမဲစိတ်ငြိမ်ညရုပ်ရှိစေနေတဲ့သွေးရဲ့ရင်လို့ခြေကိုလှမ်းရှိကိုချီတက်ခဲ့ပြီထိုးပေးလူဘိုးဘက်ကအလဲကိုရောက်မှမနှွဲ့သာစိုက်ခဲသမျှတို့ရိတ်သိမ်းရတော့မယ်အခါတိုင်းပြီးလက်မလွတ်နဲ့မကြည်တဲ့အကျွေးဆက်ရန်ချီတက်ခဲ့ပြီမခပင်တွေတို့တတ်သိကြည်စိတ်ရင်သောအိမ်များကံသာမြေယုံမတောင်ကြီးလေရောင်မခတဲ့တောင်တွေငိမ့်ညံစေFederal FM Mali ရဲ့ဒီနေ့အစီအစဉ်များအားလုံးကိုကျန်းဆက်လို့ပြပါပြီခင်ဗျာ။သောရရှင်ပြည်သူအားလုံးကျန်းမာရွှင်လန်းကြပါစေ။ပြည်သူအားလုံးကိုယ်စိတ်နှပါရွှင်လန်းပြီးဆရာနာရှင်စနစ်လောက်ကနေအတူယုံထွက်ကြပါစို့လို့တိုက်တွန်းလိုက်ရပါတယ်ခင်ဗျာ။အရေးတော်ပုံအောင်ရမည်။